ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အင်ခါယောက်ျားကာနာသစ်ပင်တဲ့ပြောပြပါပြီ။ကိုနေမျိုးစဉ်မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်။တင်ကလေးစားပါလေမိတ်ဆွေအားလုံးမင်္ဂလာမနက်ခင်းတော်လာမနေခင်ဖြစ်ကြပါစေ။ကျွန်တော်တို့ပြည်သူလူထုတွေနှစ်ပေါင်းနှစ်ခွဲကြာကြာလောက်အမောင်တိုင်းတွင်သဆင်းခဲ့ရတဲ့အခြေအနေတွေကနေခုတော့ရောင်ဒီလေးရေးရတော့မြင်လာပြီ။အာရမမှုကိုစီကစင်ကကျွလွန်ခဲ့တဲ့ဖက်စစ်မင်းအောင်လှိုင်ရဲ့အုပ်စုတွေလည်းနေဝင်ချင်းတွေအလုံးနီးကပ်လာပြီ။မင်းအောင်လှိုင်ရဲ့အုပ်စုတစ်စုတွေကတော့နေဝင်ရုံနဲ့မကရှိုးစင်ပါတက်ရကိန်းနဲ့နီးလာပြီ။နော်။ဒီဘက်မှာလည်းပဲပြုတ်ကွဲလာတဲ့ဖက်စစ်တပ်တတိမမှန်ကြတိကျမမှန်အကြမ်းဖက်လက်ပါစီဖြစ်ပေအုံချခံရတဲ့ဘဝနေရာကြီးလုံမြောက်အောင်ရုံးထွက်ဖို့ကြိုးစားလာတဲ့ဖက်စစ်တပ်သားတွေရဲ့အဖြစ်အပျက်ထွက်ပြေးမှုပေါ်များလာတဲ့ရလဒ်တွေအပြင်တရှိကျွန်တော်တို့ကြားသိနေရတဲ့အတိုင်းမြောင်းလိုင်းရဲ့ဒီအုပ်စုတွင်းမှာကိုပဲအချင်းချင်းဟင်းသာ9000စက်တူသားစားပြီးတော့ချင်းချင်းပြန်လဲဖမ်းဆီးတာတွေလည်းအခုတော့စိတ်လာတာပြကြပါတယ်မင်းဘာလို့ဆိုတော့စာကလေးကမှမူမမှန်ခဲ့တာပဲမျိုးစင်မမှန်ရင်ပြင်မတန်ဘူးစာကလေးကအာရမမှုနဲ့အစပြုခဲ့တယ်ဆက်အနာသိင်းနေဆိုတော့ကိုထောက်ခံခဲ့တဲ့လူတွေတရားမှာ99ယောက်ဟာလူယုံမာတွေဖြစ်တကူကောင်းသမားတွေဖြစ်တယ်ဥပဒေမဲ့လာတဲ့အပေါ်မှာကုကျိုးစည်းပွားရှာစားဖို့အခွင့်အာနာရှင်တန်းရွှေခေတ်တုန်းကမြင်ခဲ့မိခဲ့တဲ့ဟာကိုကလန်းမြော်ကြည့်ပြီးတော့ဒီချင်းအာနာသိရင်ငါတို့စားရမယ်ဂိမ်းမယ်ဟိဆိုပြီးတော့ထောက်ခံခဲ့ကြပါ။ဒါဟုတ်မင်းအောင်လန်အိုကြီးမှတ်ပြီးတော့ပါတီဘဏ္ဍပါတီကအာနာသိမှာအဖမလို့ရတာငါဘာမှမရှိဘူးကွာလို့ကြွေးကြော်ပြီးဟုတ်လောက်ပြီးထင်ပြီးအာနာသိင်ခဲ့တာဖက်စစ်မင်းအောင်လန်အတွက်မာကြီးမှားသွားတာပါပဲ။အဲ့တော့ကျွန်တော်ကဒီမင်းခါစားကာနာသိပင်ဆိုတဲ့အကြောင်းအရာလေးကိုမပြောခင်ပေါ့လေ။ကျွန်တော်တော်လန်တော်တပ်ဖွဲ့ဝင်တွေကိုကျွန်တော်ကတော်လိုင်းတပ်ဖွဲ့ဝင်ဆိုတာတတိမန်တော့တပ်ဖွဲ့ဝင်ကိုကျိုးစီဘွားအာနာယာရုမမက်ပဲနဲ့ဒီတော်စုနိုင်ငံတော်ကြီးဖက်စစ်အာနာရှင်စနစ်ကလုံးဝလွံ့မြောက်ရေးအတွက်ကိုပဲကြိုးပမ်းမယ်ဆိုတဲ့မွန်ပြန်တော်သူတော်ကောင်းစိတ်သူရှိသူသူရဲကောင်းတော်လိုင်းသမားတွေကြီးရတာဖြစ်တယ်အခွင့်အာနာကိုကျိုးစီဘွားတဲ့နေရငွေကြီးအာနာအခွင့်ရေးတစုံတရာကိုတွေးပြီးတော်လိုင်းရင်မှာငါရသလောက်ဝင်ပြီးနေရပေါအောင်ကြိုးစားမယ်ဆိုတဲ့အခွင့်ရေးသမားတွေမဆိုလိုပါဘူးကျွန်တော်ဥပမာလေးတစ်ခုပြောချင်တာကဒီကျွန်တော်တို့ဒုတိယကမ္ဘာစစ်မတိုင်ခင်ကာလပေါ့နော်ဖက်စစ်ဒီဂျပန်တွေကလက်ရှိဖက်စစ်တွေရဲ့ဘိုးကြီးပေါ့နော်ဖက်စစ်ဇေယျဖက်စစ်အတွေးခေါ်ဖက်စစ်စစ်ပညာတွေကိုလက်ရှိမင်းအောင်လှိုင်စစ်တပ်ကိုသင်ပေးခဲ့မှုတဲ့ဖက်စစ်တွေရဲ့ဘိုးကြီးဂျပန်ဟာပါလ်ဟာဘာလို့ခေါ်တဲ့ပလဲစစ်ကန်အမေရိကန်စစ်စကန်ခြေစားပလဲစစ်စကန်ကိုဒီတက်တပြတ်ပေါ့စစ်လီရင်နေနဲ့ဝင်ပြီးတော့ဘုံကျဲပလိုက်ဟာတော်တော်ထိတာပါအမေရိကန်ရဲ့တကယ်စစ်လေရင်အကြီးစားကြီးတွေထိခိုက်နေတာအမေရိကန်စစ်တပ်တွေအမေရိကန်ရေတပ်ဟာအတော်ပဲစိတ်တကြပါတယ်တဲ့ကျွန်တော်ဖတ်ဘူးတော့ဘောနော်ဖတ်ဘူးတော့အဲ့ဒီမှာအမေရိကန်စစ်ဗိုလ်ချုပ်ကြီးကပျက်စီးဒီမှုတွေနဲ့တရားတော်ကမိကိုတွေနဲ့အာစစ်သမောကြီးတွေရေအောင်မြို့ငူကျွေးနေတယ်ဒါတခါရက်ပြပုံနေနဲ့ကိုယ်ရေဘတွေတည်သွားလို့ထောင်ခန်းန်းချီတဲ့အမေရိကန်စစ်တီတွေရရှိတွေတည်သွားလို့ဝမ်းနဲ့ကြည်ကွဲပြီးတော့ငါတို့တော့သွားပါပြီကွာစစ်ရှုံးပါပြီကွာအမေရိကန်တော့စစ်ရှုံးပါပြီကွာဆိုပြီးတော့စိတ်တကြနေတဲ့သူ့ရေဘတွေကိုအဲ့အမေရိကန်စစ်ဗိုလ်ချုပ်ကြီးတယောက်ကမိခွန်းလာပြောတယ်အစတော့ကတော့မိခွန်းမပြောခင်တော့စိတ်ထဲအမတန်ကြာနေတဲ့စစ်တီတွေကအဲ့စစ်ဗိုလ်ချုပ်ကြီးပြောတဲ့အချက်၃ချက်ကိုနားထောင်ပြီးတဲ့နောက်လုံးဝဆက်အားတက်ကြပါစစ်ဗိုလ်ချုပ်ကြီးကဘာပြောလဲဆိုတော့ကျွန်တော်အကြမ်းင်းနေတော့ကြိုထုံးနေတယ်ပြဘင်းနဲ့ငါတို့အမေရိကန်တွေကိုတိုက်သွားတဲ့ဂျပန်တွေဖက်စစ်ဂျပန်တွေလုံးဝမှားတယ်တဲ့မှားတယ်ဆိုအချက်၃ချက်ကိုတဲ့ငါထောက်ပြမယ်နံပါတ်၁သူတို့စလာတိုက်တဲ့နေ့ဟာတနင်္ဂနွေစန်းလေးဖြစ်တော့အမေရိကန်တွေကခရစ်ယာန်ဘာသာဝင်တွေဖြစ်တော့ချက်ချောင်းနေပါပဲပေါ်သွားပြီးတော့ဥပုဖျားဥဒီဝူချောင်းတက်နေကြတဲ့အခြေမျိုးလို့တာဝန်ချင်းတာဝန်နေရာမှာမရှိကြဘူး
ဒါအဲ့ဒီဒီချိန်မှာတို့ကတေချာချင်းချက်မသိလာတိုက်လဲဟုတ်ပြီကွာလက်တပြတ်အဲ့တော့စစ်တီတော်တော်များများအတက်ပေးအန်ရကလွတ်သွားတယ်ပထမတစ်ချက်နော်ဟောဟုတ်ပြီဟုတ်တော့ငါတို့လူ3000ခန်းလောက်ပဲတေးတာအမှန်တကယ်ဒီထက်အများကြီးတေးရမှာဟုတ်တော့ပေါ့တင်းငွေနေဒီကောင်တိုက်တာဟောရဲဘော်တွေနည်းစိတ်တဲ့ကြောက်နောက်တစ်ချက်တဲ့တို့ဟာတဲ့အခုတိုက်သွားတာအခြေဆိုင်တဲ့စစ်တပ်စစ်သမောတွေကိုပဲတို့တိုက်ခိုက်နင်းမြုပ်သွားနိုင်တာတဲ့ငါတို့ရဲ့သမောပြင်ဆင်တဲ့သမောချင်းကြီးတွေကိုလုံးတွေတိုက်မသွားဘူးသမောချင်းကြီးတွေအစင်းသရှိနေတယ်တဲ့ငါတို့အချိန်မွေးသမောပြန်လည်ပြင်ဆင်ပြန်တိုက်နိုင်နေဟေးဟုတ်တယ်စစ်တီးရဲဘော်တန်းစိတ်တက်ကြွဟုတ်တာပေါ့ငါတို့သမောချင်းကြီးတွေရှိတာပဲပြန်ပြင်ဆင်နိုင်တာပဲဟာစိတ်တက်နေတက်ကြွအောင်ဆုံးချက်ကတော့ရဲဘော်တို့တဲ့ငါတို့စစ်သမောကြီးတွေပင်လေပင်ကဘာပင်လေပင်နဲ့မှုဆိုးမှုပြီးတော့ပြန်လည်တိုက်ခိုက်နိုင်ဖို့အလိုအဆုံးချက်ဟာ73စီဖြစ်တယ်တဲ့73စီဖြစ်စီလေးရင်စီတွေဒီ73စီလေးရင်စီတွေတူလုံးနဲ့ဟောဟောတောင်ထိပ်ပါကြည်စမ်းစစ်သမောစီဒီလေးရင်စီတွေလောင်ထားတဲ့စီလောင်ကန်ကြီးတွေအကောင်ပကတိကြံခဲ့တယ်တဲ့ငါတို့ဒီဟာရင်းနဲ့ဒီဆွိုင်းရင်းနဲ့ပြန်သုံးပြီးပြန်တိုက်နိုင်တယ်တဲ့ဟာရဲဘော်တွေလုံးဝစိတ်ဓာတ်အပြည့်စုံတက်ကြွသွားပြီးတော့ဟာငါတို့ဟုတ်တာပေါ့ငါတို့တင်ငယ်သွားတာမှားတာပဲငါတို့စစ်သမောကြီးတုံးလေးစီဆုံးရှုံးပြီးပြန်ပြင်းနိုင်တယ်ငါတို့လူတွေ pressure ဖျားချောင်းသွားနေတဲ့ကြောင့်အကုန်မတည်တဲ့ကြောင့်ကျန်တဲ့လူတွေပြန်တိုက်နိုင်တယ်ငါတို့အဓိကအရေးကြီးလိုအပ်တဲ့73စီအပြည့်ကငါတို့ရှိနေပြီလို့ပြန်တိုက်နိုင်တယ်ဆိုရင်ချင်းနဲ့ပြန်တိုက်တာဂျပန်ဆစ်ရှုံးသွားပါတော့အဲ့တော့ကျွန်တော်မြန်မာပြည်မှာလည်းပဲဖက်စစ်မရောက်လာတာလုံးလုံးမှားယွင်းတဲ့အချက်တွေကိုတို့ပြုလုံခဲ့တယ်ချက်တွေအများကြီးပေါ့လေအရေးကြီးအချက်ကိုကျွန်တော်ပြောပြရရင်ဒေါ်ဆန်းစုကြည်ဦးဆောင်တဲ့ဆိုရလက်ထက်မှာဒီမိုကရေစီဆိုတာဘာဒီမိုကရေစီဆိုတာဘလို့ကိုယ်တိုင်ကျင့်ကြံကြိုးစားမှရတာဘလို့စီကံစိတ်တဲ့အရေးချင်းရှိတဲ့စွမ်းဆောင်ရှိတဲ့လူတွေမှာထိုက်တန်တာဒီမိုကရေစီဆိုတာဘလို့တည်နှက်ပျော်ရွှင်ချမ်းမြေ့ပွေကောင်းတဲ့လူ့ဘဝတွေကိုခင်းကျင်းပေးနိုင်တယ်ဆိုတဲ့အရေးအငွေ့အသီးအပွင့်လေးတွေကို၅နှစ်နီးပါးရခဲ့သိရှိခဲ့တယ်ဟောဒီအချိန်မှာမျိုးဆက်တဲ့2015တုန်းကအသက်10နှစ်12နှစ်ပဲရှိတဲ့မျိုးဆက်တဲ့ဟာသူတို့ကြီးပြင်းလာတဲ့73 14 15 16 19 18နော်ဒီကာလတော့တဲ့မှာဒီမိုကရေစီအပြည့်အဝသူရရှိလာခဲ့တော့အခုဖက်စစ်မင်းအွန်လိုင်းအုပ်စုရဲ့အဓမ္မတရားမဝင်နော်အာဏာနိုင်ငံတော်အာဏာလူရဲ့တင်စီပြီးနိုင်ငံတော်ပုံကံမှုကျူးလွန်တာလူမျိုးလုံးတပ်ဖြတ်မှုရာဇဝတ်မှုအပါအဝင်စစ်ရာဇဝတ်မှုကြောင်းများစွာထက်ခါတက်ခါကျူးလွန်နေတဲ့မင်းအွန်လိုင်းကိုလုံးဝလက်ခံလို့မဖြစ်ဘူးဆိုတဲ့ generation စီမျိုးဆက်ကြီးတစ်ဆက်လုံးကိုကျွန်တော်တို့ရဲရင်နိုးကြားစွာပြန်လည်ရရှိခဲ့ပြီနံပါတ်1တစ်ချက်ကျွန်တော်တို့လုံးဝကျင်းနေနိုင်တဲ့အချက်ကဒါပဲမျိုးဆက်တစ်တီကအမှန်တရားကိုမျက်နှိုးသွားပြီဆိုတဲ့ဒီနေ့အမှန်တရားအတွက်ကိုဘာကိုပဲပြီးဆက်ရပြီးဆက်ရစူးစမ်းတိုက်ယူမယ်ဆိုတဲ့ယုံကြည်ချက်တွေဆွဲမြဲသွားတယ်ဒီနေ့ဒီတိုင်းမြည်သားရတာပဲသူရဲကောင်းတွေဖြစ်ဇံဝင်ပြီးတော့နိုင်ငံအနာဂတ်ကိုငါတို့ကိုယ်တိုင်ငါတို့တည်ဆောက်မယ်ဆိုတဲ့လူငယ်တွေများပြားလာတဲ့နိုင်ငံသူ့ဂျွန်ဘွားကျင်းသိမှုချလွတ်မှာဒါကျွန်တော်တို့ရဲ့တစ်ချက်ကျွန်တော်တို့လူငယ်မျိုးဆက်တစ်တီအများကြီးပြင်ရခဲ့တယ်ကျွန်တော်ကိုယ်တိုင်စစ်မြေပြင်မှာတွေ့ခဲ့တယ်တွေ့နေလူငယ်တွေနော်ဒါကြာမင်းအွန်လိုင်းလုံးဝမှားသွားတဲ့ချက်ဒုတိယတစ်ချက်ကသူတို့စစ်တပ်ကိုသူတို့အမြဲတမ်းပြောလိပြောထားရှိတာကျွန်တော်ဒီဖက်စစ်တပ်ထက်ကထွက်လာခဲ့တဲ့ဒီပုတ်ထဲကလာခဲ့တဲ့ဒီဘဲဒါပေမဲ့မျိုးစင်မှန်တဲ့ပြည်သူအတွက်ကိုပြည်သူကာကွယ်ရေးအတွက်ကိုပဲတောင်းထမ်းဆောင်ခြင်းနဲ့စစ်သားဟောင်းတယောက်နေနဲ့ကျွန်တော်ပြောမယ်မင်းအွန်လိုင်းရဲ့ဖက်စစ်တပ်မှာအမြဲတမ်းကြွေးကြော်တာဟာစစ်တပ်ဟာဥပဒေနဲ့စည်းကမ်းနဲ့စနစ်တကျလုပ်ရတဲ့နော်တပ်ဖွဲ့ကြီးတစ်ဖွဲ့ဖြစ်တဲ့အတွက်ကြောင့်ဥပဒေတွေကျင့်ဝတ်တွေနဲ့အမြဲတမ်းလုပ်ဖို့စော်ဩနေစော်ဩတယ်ဒါပေမဲ့အခုကမင်းအွန်လိုင်းဖက်စစ်လက်အောက်မှာမင်းအွန်လိုင်းအာဏာသိမ်းပြီးတဲ့နောက်လက်အောက်မှာကျင့်ဝတ်လည်းမရှိဘူးဥပဒေလည်းမဲ့သွားပြီလုံးဝဂုံတိခါကြာဆင်းပြစ်ဆုံးသွားတယ်ပျောက်ဆုံးသွားတယ်အကြမ်းဖက်ဖက်စစ်မဒိမာဖီးယားယာကူဇာဂိုင်းတာတာဘွားကိုရောက်သွားပြီအဲ့ဒါဒီနှစ်ချက်နဲ့တင်ကိုလုံလောက်နေတဲ့အချက်ဖြစ်တယ်ဒီနောက်ဆုံးချက်ကတော့ကျန်တဲ့လူတွေသဘောတူကြည်မှတူလိမ့်မယ်ဒါပေမဲ့ကျွန်တော်အမြင်ကိုကျွန်တော်ပြောပြတာနော်အာဏာရှင်နေဝင်းရဲဘော်သုံးချက်ကလာတယ်။သူလဲဖက်စစ်ဒေါ်လာကြီးမှတက်တက်ကြွကြွအသက်ဘေးပေးဆက်ပြီးတော့သူလဲရဲဘော်သုံးချက်ဝင်တယောက်အနေနဲ့တိုက်ခေတာပဲ။ဒုက္ခလာမှာ तू ဟာဟလားသူ့ရဲ့တခင်ရှုမောင်းကနေပြီးတော့ဘုံနေဝင်းအာရဲဘော်သုံးချက်ဘုံနေဝင်းဘုံနေဝင်းမှာဘုံနေဝင်းသူလဲဒုက္ခဒုက္ခ तू စမ်းထားခဲ့။သို့တော့တတိမမှန်ခဲ့တဲ့အတွက်ကြောင့် तू ဟာနောက်ပိုင်းမှာအာနာသိမ့်ပြီးတိုင်းပြီးဖြစ်စည်းခဲ့တဲ့လူဖြစ်သွားတယ်။အဲကြောင့်ဒေါ်လာကြီးနယ်ပယ်ထဲမှာတမိုင်းဖက်တမိုင်းစာကြေပါလို့ကျွန်တော်ပြောတာ။သူလဲရဲဘော်သုံးချက်ဝင်မဲ့လေဖက်စစ်ဒေါ်လာကြီးလွတ်လပ်ရေးတိုက်ပွဲဝင်ခဲ့တဲ့သူပဲ။ဒါရီမမှန်ခဲ့ရင်တစ်ချိန်တိုင်းမိဒုက္ခပေးလိမ့်မယ်နော်နောက်တစ်ခါတန်းရွှေတခြားသောကြောင်းစင်တခြားသောဘုဒ္ဓင်းန်းကြောင်းစင်တစ်ခုသူ့လက်ထက်မှာလဲတိုင်းပြည်ကိုပုံမဆုပ်ယုတ်နှင်နာအောင်ဆောင်ရွက်သွားခဲ့ဘယ်လောက်ဆုံးဆုပ်နှင်နာသွားပြီလဲအပြည်သူအလုံးအသိဒါပေမဲ့လက်ရှိစစ်တပ်ကတော့အပတ်စဉ်19ကဆင်းတဲ့မင်းအွန်လိုင်းလက်ထက်မှာတိုင်းပြည်ကလုံးဝ0တက် 0 တိုင်းကျသွားတယ်
ဆုတ်ပြတ်တာဒီကနေ့ပဲကြည့်သူများနိုင်ငံမှာသူများနိုင်ငံသားတွေတိုးတက်တဲ့နိုင်ငံသားတွေနောက်ဆုံးပေါ် iPhone ကိုရဖို့အတွက်အလူရဲ့တိုးဝေးတန်းစီစီးစင်းနေတကြတော့တန်းစီ iPhone 340တန်းနဲ့ iPhone ကိုပျော့ပျော့ရှင်းရှင်းဝယ်သုံးဖို့တန်းစီနေတဲ့ချိန်မှာဖက်စစ်ငရဲခွေးမင်းအောင်လိုင်းစစ်တပ်တော်အပတ်စဉ်19ကဆင်းပြီးတိုင်းပြည်ကိုငရဲရင်ပို့ခဲ့တဲ့မင်းအောင်လိုင်းလက်အောက်မှာရှိတဲ့မြောက်မြန်မာကမြန်မာပြည်သူတွေကတော့စားဖို့စီလေးတပူးရဖို့ညာနဲ့ချီပြီးတန်းစီမျက်နှာငယ်စွာဟိုလူအောက်ကျွာဒီလူအောက်ကျွာဘာလဲ iPhone ဝယ်ဖို့လား No ဇင်ခံဖို့လား No အသက်ဆက်ခွင့်ရဖို့တဲ့စီလေးတပူးဝယ်ခွင့်ရဖို့ဘလော့တိုက်ပြီးပြတ်သွားပြီဒါဟုတ်မင်းအောင်လိုင်းအိုစုကဘာဖြစ်လဲစီလေးကားလေးတစ်စီးနဲ့လိုက်ပိုက်ရောက်ပြီးရက်ွက်ထဲမှာဆော့ကြီးနဲ့ရောက်ပြီးဈေးကျနေပါတယ်သူရောင်းနေတဲ့ကားတစ်စီးဝယ်နေလိုက်မှလူ100 200ပေါ့ဒါကိုလိန်ညာပြီးတော့သူတို့လက်ထက်မှာပါပြောချင်တာစစ်တက္ကသိုလ်အပစင်19ဆင်းနဲ့မင်းအွန်လိုင်းရဲ့လုတ်ရက်ကြောင့်တမတော်လဲပြက်ပြီတိုင်းပြည်လဲပြက်ပြီစစ်သားကောင်တမိုင်းကြောင်လဲပြက်ပြီဒါကိုစစ်တက္ကသိုလ်ဆင်းလာပြီးခေါင်းဆောင်လုံနေတယ်ဆိုတော့နောက်တစ်ခေတ်အောင်စစ်တီလို့ကြွေးကြော်တန်နဲ့အော်နာဂုံတိတ်ခါတွေနဲ့စစ်သားကောင်ပြီးသွားတာပြည်သူလဲမှာဂုံမောက်စွာဝင်းထဲသွားနဲ့ကျွန်တော်စစ်တက္ကသိုလ်ကစင်တိုင်းပြည်အတွက်တာဝန်ကျေပွန်းစွာထမ်းဆောင်ခဲ့ပါတော့ဂုံတရင်ကောင်ရှိတယ်လို့ကျွေးကြော်ခြင်းနဲ့ပုံကိုယ်တွေဒီတိုင်းဆက်ကြည့်နေမှာလားဒါမင်းအွန်လိုင်းအမှားဆုံးအချက်ဖြစ်တယ်လို့ကျွန်တော်ပြောချင်တယ်အခုကျွန်တော်မနေနဲ့လို့ကျွန်တော်ပြောနေတယ်ကျွန်တော်လုပ်နေလုပ်နိုင်တဲ့လောက်လုပ်မယ်လုပ်လို့ရနိုင်တဲ့မြတ်ချိတ်ဆက်ပြီးကျွန်တော်လုပ်မယ်ကျွန်တော်တတ်နိုင်တဲ့လောက်တမိုင်းကြောင်းကောင်းဒီဒါပြောစစ်တပ်တက်ကောင်းတဲ့စစ်တပ်တက်ဖြစ်အောင်တည်ဆောက်ဖို့အတွက်လက်ရှိစစ်တပ်ထဲကစစ်သားကောင်းစိတ်ဓာတ်ရှိတဲ့လူတွေနဲ့ပြည်ပြောင်းအောင်လဲတည်ဆောက်မယ်ဆိုရင်အချိန်မီပါသေးတယ်ဘာကြောင့်ပြောလဲမြန်မာတပ်မတော်စတီထောင်တယ်ဘာမာ independent army ပြီးတော့အခြေအနေက bd ဘာမာ defense army bbia bda pb pb စသဖြင့်စင်ငယ်စင်ငယ်ပြောင်းလဲပြီးတော့ပြည်သူတပ်မတော်အမြင်ရနေတော့မြန်မာတပ်မတော်လောက်ပြောင်းလာသေးတာပဲအခုချိန်မှာ federal က federal ပြည်ထောင်စုတပ်မတော်လို့ပေါ်ပေါက်တီထောင်ရောဥပဒေကပြည်သူလက်ခံတဲ့အခြေအနေကလက်ရှိတော်လှန်ရေးတောင်းဆိုမှုကမပေါ်ပေါက်နိုင်စရာအကြောင်းမရှိဘူးတော့နောက်ဆုံးအချက်ဖြစ်တဲ့မင်းအွန်လိုင်းဟာစစ်တပ်ကတို့ကြောင်းစင်းတယောက်မပီသားစွာနဲ့စစ်တပ်ကိုကတမရောကမိမိစင်းခဲ့တဲ့ကြောင်းရဲ့ဂုံတိတ်ခါကိုရောအားလုံးကိုဖျက်ဆီးခဲ့တဲ့ဖျက်ဆီးနေတယ်ဟုတ်ဆက်လက်လိလူရှုတီးခံနေမှာမဟုတ်ဘူးဆိုတာလက်ရှိတယောက်ပြီးတယောက်အပြောက်ရိုက်ဖမ်းဆီးနေတဲ့အခြေအနေတွေဘူချုပ်ကြီးအဆင့်ရှိတဲ့မိုးမြင့်ထွန်းကိုဖမ်းဆီးစစ်ဆီးနေတယ်ဆိုးထုတ်ကိုထိမ့်သိမ်းစစ်ဆီးနေတယ်ဆိုတဲ့အခြေအနေတွေတဖြည်းဖြည်းနဲ့နောက်ဆုံးစိုးဝင်းမှာဖမ်းဆီးစစ်ဆီးခံတဲ့အနေအထားတွေမင်းအွန်လိုင်းဟာလောက်လာနိုင်ကြရှိတော့လက်ဦးမှုယူပြီးတော့ပြန်လဲကဲတင်ဆက်တင်နိုင်ဖို့တတိယအဆင့်ခေါင်းဆောင်တွေဒုတိယအဆင့်ခေါင်းဆောင်တွေအခုချိန်မှာခေါင်းထောင်တင့်ပြီလို့ကျွန်တော်နှိုးဆော်ချင်တယ်အဲ့တော့မင်းခါစားကာနာတစ်ပင်ဆိုတာလေးကျွန်တော်ထပ်ပြောလိုက်ပါပြီညီကုန်းချုပ်နေတယ်နော်စိုင်းဒီဇိုင်းတခြင်းပင်မှာလည်းရှိပါတယ်မင်းခါစားဆိုတာတကယ်တော့ကာနာတစ်ပင်မှာလက်ရှိကမင်းအွန်လိုင်းသူ့ကိုယ်သူမင်းစဘာဘရင်တစ်ပါးစစ်ပင်တစ်ပါးလားအာနာရှင်ကြီးလားကြင့်ကြံနေပြီသူ့နားမှာခါစားနေတဲ့ကာနာတစ်ပင်တွေတပင်တတိလေးတပင်ကြီးကြီးကြီးခြုံမှုကြီးကြီးကြီးအကုန်လုံးခုတ်တွင်ရှင်းလင်းလာတာအခုဆိုရင်တရင်မှုအမြောက်အများဗျော်မှုအမြောက်အများတိုင်းမှု၃လေးယောက်တတ်မှမှုအချို့အခုဆိုရင်ဗိုလ်ချုပ်ကြီးအဆင့်ဒုတိယဗိုလ်ချုပ်ကြီးအဆင့်ထောင်တန်းဆံပြီးရက်ဆက်စွာနှစ်ကုတ်သူ့အာဏာထက်မြောက်အောင်ကြိုးစားလာခဲ့ပြီဖြစ်တယ်အဲ့တော့ကာနာတပင်ဘွားနေပြီးတော့ခိုင်ခန့်တဲ့ဥယျာဉ်လယ်မှာစံပယ်ခြင်းလားပြည်သူဘက်ကိုအမှန်တရားဘက်ကိုဥပဒေနဲ့အညီကျင့်ဝတ်နဲ့အညီကြည်တတ်တဲ့ကြည်မြင်နိုင်တဲ့မျက်စိအတွေ့လက်ရှိစစ်ကောင်းဆောင်တွေမှာရှိဖို့လိုလာပြီဖြစ်တယ်ဥပဒေနဲ့အညီလို့ကျွန်တော်ပြောတယ်နော်ကိုချိုးစည်းပွားတဲ့ဘာနှခုတိုက်တူးမယ်ဆိုတဲ့တကူကောင်းစိတ်တက်ကိုကျွန်တော်ပြောတာမဟုတ်ဘူးကျင့်ဝတ်နဲ့အညီလို့ကံနဲ့အတွေးနဲ့လုပ်တယ်လုပ်ဖို့အချိန်ကြပြီဆိုတဲ့အကြောင်းလေးပြောချင်ပါတယ်နောက်ဆုံးညီကုန်းနေနဲ့ကျွန်တော်အင်းစိန်ထောင်ထဲမှာရှိစဉ်ကအင်းစိန်ထောင်ပိုင်းနေဆေးဆရာဝန်ဆေးရုံအုပ်တွေကျွန်တော်ကတာနိုင်ထဲမှာပေါ့ချုပ်ခန်းလေးထဲမှာကျွန်တော်လာပြီးတော့ညီကောင်းလားလာကြည့်တဲ့ရက်ကကျွန်တော်ပြောခဲ့တဲ့စကားလေးနဲ့ညီကုန်းချုပ်ချင်ပါဒီကောင်လေးကတော့ဒီကောင်လေးဆိုတာအင်းစိန်ထောင်ပိုင်းဆိုကျွန်တော်ထက်၄၅၆နှစ်ငယ်တဲ့ရာရှိပါဒီကောင်လေးအကုန်လုံးကကျွန်တော်ထက်ငယ်ရပါဂျူနီယာကြလာကြည့်ကြလာပြီးတော့သူတော့အရာချီးကြီးတယ်ပေါ့နောက်ဘာလို့သေးလဲဘာပြောပါဦးကျွန်တော်ဘာပြောလဲလဲဆိုခင်ဗျားတို့ဟာမင်းခစားကာနာတစ်ပင်တွေဖြစ်တယ်ဒါတလောအချိန်နေဟာကျွန်တော်တိုင်းပြည်ကဘာနဲ့ဥမာတူနေလဲဆိုရင်အင်မတန်မှမြေရည်တွေကြီးနေတဲ့အချိန်နဲ့တူတယ်မြေရည်ချင်းချင်းကြီးနေတဲ့အချိန်မှာဘာဖြစ်လဲဆိုတော့မြေကြီးရဲ့နဘေးကမ်းနားမှာပေါက်နေတဲ့အပြင်ကြီးတွေမှာလည်းပဲရုပ်ကဆိုးနတ်မင်းတွေရှိတယ်ဟိုးကွင်းမြင်ကျဲကြီးတွေကရှိတယ်စဘာခင်းကြီးတွေမှာလည်းစဘာခင်းစောင့်တဲ့နတ်မင်းတွေရှိတယ်နတ်တွေရှိတယ်အေးခမားတို့ကတော့မြကြီးရဲ့ကန္နာဘေးမှာရှိတဲ့
ညောင်မင်းကြီးကရုပ်ကစိုးနတ်ဒီပေါ့လေအေးဒါပေမဲ့အခုတန်တိုင်းနောက်မှာရောက်နေတဲ့ကျုပ်ကစဘာခွင်းစဘာကင်းကြီးဒီမှာစောင့်နေနတ်တပါးလို့သဘောထားကြည့်ကြီးတွေအစမတန်တက်လာတယ်ဟုတ်တယ်ကန်းသားမှာရှိတဲ့ဟာအပင်ကြီးတွေတချွတ်ချွတ်ညောပြီးကျွတ်ပြီးညောသွားတယ်ဒီစည်းတွေရုပ်ကစိုးတွေပြောပါသွားလိမ့်မယ်အေးဒါပေမဲ့ရေမြုပ်သွားတဲ့စဘာကင်းခဏနေရေကျသွားတဲ့အခါမှာတင်ကြံခဲ့တဲ့အစီနစ်တွေနဲ့စဘာကင်းကအချိန်မေးပြန်ထောင်လာပြီးတော့နော်စီပင်သားရဝါပြောတဲ့အချိန်မျိုးရောက်ရှိလာမှာဖြစ်တယ်အဲခမရတို့ကိုပင်ခိုင်းကြီးတွေတကယ်ညောင်ပင်ခိုင်းကြီးတွေမှာနားခွင့်ရတော့တာယာမနေနဲ့ခမရတို့ဟာမြည်ရေအင်မတန်ကြီးနေတဲ့အချိန်မှာရုပ်ကစိုးပင်ဖြစ်နေတာကန္နာတိမဖြစ်နေကျွန်တော်ပြောခဲ့ပါတယ်အဲ့တော့လက်ရှိမင်းအောင်လောင်းနားမှာတခင်လိုကြတခင်အားရကြုံဘဝထမ်းဆောင်နေတဲ့ပုံကူများညည်ရင်အမတန်ကြီးနေပြီတခိုင်းမိတခိုင်းတပင်တပင်မျောပါလိမ့်မယ်မြုပ်ပါလိမ့်မယ်လူမသိသူမသိအပေကံအစွန့်ကံဘဝနဲ့ခမရတို့ညီကုန်းချုပ်ပါလိမ့်မယ်အဲ့တော့ခမရတို့တင်တမိုင်းသေးရာထူးသေးစွန့်ပစ်သွားတာမဟုတ်ခမရတို့မျိုးဆက်ဆက်တည်ကြံခဲ့မှာဖြစ်တယ်ခုချိန်မှာပြည်သူပဲမရက်ခဲ့ဘူးဆိုရင်တစ်ချိန်ချိန်မှာကျုပ်ကတော့ဘယ်ပိုကျုပ်ကြီးပါဘယ်ခေတ်ကလဲမင်းအောင်လန်ခေတ်ကလေဒီပဲဆိုပြီးတော့ခမရတို့အကျွေးခံရပါလိမ့်မယ်အဲ့တော့ခုချိန်ကတမိုင်းချောင်းပြန်ဆဲကဲဖို့အချိန်မီသေးတယ်တိုင်းပြည်ကြီးမပြတ်ခင်စစ်တပ်ကြီးလုံးလုံးကြီးမပြိုခွဲခင်တက်မတော်တစ်တက်တည့်ထူထောင်ဖို့တော်လိုင်းကြီးခေါင်းဆောင်များ energy အစိုးရအမှုဒီတာဝန်ရှိသူများနိုင်ငံတကာရောက်မြန်မာအလုံးနဲ့တိုင်းသားအလုံးပေါင်းဆက်ပြီးတော့ညှိနှိုင်းဖွဲ့စည်းမယ်ဆိုရင်မင်းအွန်လိုင်းဖက်စစ်ကမျက်စိလည်းမမြင်မုံလဲယိုနေတဲ့ဆင်ရန်ကြီးကဲ့သို့လမ်းမောက်ကိုဆွဲပြီးကြောက်တဲ့ဆွဲချတော့မယ်အနေထားနေကဲတင်နိုင်လိမ့်မယ်လို့ကျွန်တော်အကြံပြုချင်ပါတယ်အလုံးမျက်စိကိုကောင်းကောင်းကြည့်ပါအတွေးကိုကောင်းကောင်းတွေးပါနှလုံးသားကိုအလှဆုံးမွေးမြူပါလို့အကြံပေးလိုက်ချင်ပါတယ်